တနေ့တော့နေ့လေကင်းမှာတော့အသက်50ဝန်းကျင်လူတစ်ယောက်ဟာရွာပြင်ကတောဆက်လေးတနေရာမှာမတက်ရရင်ကောင်းကင်ကိုမော့ကြည့်နေခဲ့ပါတယ်သူ့ရဲ့ပုံစံကတော့အသက်ကြီးပေမဲ့တမ်းမှာဖြက်လက်တယ်လို့လေပင်မှာလည်းကြီးမားတဲ့ပတိကြီးများကိုဆွဲထားတာကြောင့်အထက်လန်းဆရာတယောက်လိုယူဆရပါတယ်ထိုလူကြီးကကောင်းကင်ကိုမော့ကြည့်လိုက်ဘေးဘီကိုကြည့်လိုက်နဲ့တယောက်တည်းရေရွတ်နေခဲ့တော့တယ်အင်းကွဒီနေ့ကတော်တော်လေးထူးဆန်းတာပဲဘာလို့များကြီးကန်းနေအုပ်လိုက်ကြီးပြန်နေရတာပါလေပုံစံကိုကြည့်ရတာတော့ဒိုးရွာမှာထူးထူးခြားခြားဖြစ်တော့မယ်ထင်တယ်ဟဲ့တွေးမြင်ရတဲ့ပုံစံတွေကတော်တော်လေးထူးဆန်းနေတယ်မကောင်းတဲ့အငွေ့သက်ကိုလည်းငါအာယုံရနေတယ်ကွာငါထင်တာမမှားဘူးဆိုရင်ဒီညဒိုးရွာမှာတခုခုဖြစ်တော့မှာပဲဒီတိုင်းထားလို့တော့မဖြစ်ဘူးဒီညငါတို့ရွာကိုသေချာလေးစောင့်ကြည့်မှဖြစ်တော့မယ်အခုလိုတယောက်တည်းရေရွတ်နေတာကတော့အထက်လန်းဆရာဘုံမြက်ခေါင်ဖြစ်ပြီးတရွာလုံးကအားကိုးရတဲ့မြမဆေးဆရာတယောက်လည်းဖြစ်ပါတယ်သူအခုလိုရေရွတ်နေတော့မှတော့ကောင်းကင်မှာကြီးကမ်းများပြန်ဝဲလျက်ရှိပြီးမကောင်းတဲ့အတိတ်နမိတ်ကိုစောင့်ကြည့်နေခဲ့ပါတယ်ထိုခေတ်အခါကရှင်းမြမာတို့ဟာကြီးကမ်းနေလက်ရတွေနဲ့တစ်တေတူတွေအုံမြည်ပြီးဆိုလို့ရှိရင်ရွာမှာလူသေးတတ်တယ်လို့အယူဆရှိတာကြောင့်အမင်္ဂလာကောင်းနေအဖြစ်တတ်မှတ်လေရှိတယ်ဗျသူတို့ကြီးရွာကလေးဟာတောအုံနဲ့တောင်တန်းကြားမှာတည်ရှိပြီးဝေးလံခေါင်ဖျားတဲ့ဒေသလေးလို့ဆိုရမှာပါလမ်းပန်းဆက်သွယ်ရေးလည်းမဖွံ့ဖြိုးတာကြောင့်ယဉ်ကျေးမှုအယူအဆနဲ့ဘာသာရေးအယူအဆများလည်းနောက်ကျလို့နေခဲ့တာပေါ့သူတို့ကြီးရွာလေးရဲ့တကြီးဖြစ်သူဟာဦးစိန်မောင်ဖြစ်ပြီးအသက်50ဝန်းကျင်ရှိကရွာမှာရှိတဲ့အရေးကြီးကိစ္စမှတ်တမ်းများကိုဦးစီးဦးဆောင်ကလုပ်ကင်လေးရှိပါတယ်တဘာဝတီးနှံများကိုစားသုံးကြတာကြောင့်ဒေသခံများဟာလွန်စွာမှကြမ်းမာကြက်ခိုင်တယ်လို့ဖျားတဲ့နားတယ်ဆိုတော့လည်းမရှိတလောက်ပဲဖြစ်ပါတယ်တနေ့တော့ညနေခင်းမှာတော့ဦးစိန်မောင်ဟာရွာအပြင်ကတောဆက်လေးကိုမြစ်ချိုးဖို့ထွက်လာခဲ့ပါတယ်ဒီလိုနဲ့တနေရာရောက်မှာတော့တစုံတစ်ယောက်ကိုလှမ်းပြီးတော့မြင်လိုက်တာကြောင့်ခြေလမ်းအစုံကိုရက်တန့်လိုက်တယ်ဗျသူ့ရဲ့ရှေ့မှာလှမ်းလာတာကတော့ဖိုင်ဆိုးတဲ့တင်ကန်းအောင်ဝတ်ဆင်ထားကဈေးလွယ်တစ်လုံးကိုလွယ်ထားပြီးတပိတ်တစ်လုံးကိုလက်တစ်ဖက်မှာပွေလာတဲ့ဖုန်ကြီးတစ်ပါးပဲဖြစ်ပါတယ်ထိုဖုန်ကြီးလေးဟာအသက်အဆိတ်ဝန်းကျင်ရှိပြီးရင်းချက်တည်ငြိမ်တဲ့မျက်နှာထားရှိသလိုဒီဒေသမှာလည်းတခါမှမမြင်ဘူးတာကြောင့်တကြီးဦးစိန်မောင်လည်းတေချာအကဲခတ်နေခဲ့တော့တယ်ရက်တော်မူပါအောင်ရှင်ဖေ။ဦးစင်းလေးကိုဒီဒေသမှာတခါမှမမြင်မိပါလား။လွယ်အိတ်တရောပစ္စည်းတွေရောနဲ့ဆိုတော့ခရီးသွားကိုတော်လေးထင်ပါရဲ့။ဘယ်ဒေသအောင်များခီးဆက်မလို့ပါလဲရှင်ဖေ။ဦးစင်းကအဝေးတနေရာကနေခီးဆက်လာတာပါ။တောတွေတောင်တွေနဲ့ဒီနားကရွာတွေကိုဖျက်ပြီးရင်ဦးစင်းကစွန်ညိုတောင်တောအုပ်စီကိုတရားကျင့်မို့သွားမလို့ပါ။ခီးဆက်လာတာရက်အတော်ကြာပါပြီ။တောင်စွန်းတနေရာကနေလန့်ကြည့်တော့ဒီနေရာမှာရွာလေးကိုမြင်လို့ဝင်လာတာပါတကားကြီး။အခုကနေဝင်ချိန်လဲရောက်ပြီဆိုတော့ဦးစင်းဒီရွာနားမှာတညလောက်တဲခိုပြရစီတင်ပါရှင်ဖေ။ဒီရွာလေးမှာဦးစင်းကြိုက်နေတဲ့တလို့တဲခိုနိုင်ပါတယ်။ဒါပေမဲ့ဦးစင်းတဲခိုဖို့အတွက်တပည့်တော်တို့ရွာလေးမှာကတခြားဒေသတွေလိုဘုံကြီးเจ้าမရှိဘူးဖြစ်နေတယ်ရှင်ဖေ။ကိစ္စမရှိပါဘူးတကားကြီးရဲ့။ဦးစင်းကခရီးသွားတဲ့အတွေ့အကြုံရှိပါတယ်။ခရီးသွားရင်လည်းတောတွေတောင်နေတဲ့တဲခိုပြီးတရားကျင့်တာလည်းအလေးအကျင့်ဖြစ်နေပါပြီ။တောတွေတောင်နေဆိုတာဦးစွန်းအတွက်မစိမ့်ပါဘူးတကားကြီးရဲ့ဒီလိုဆိုလို့ရှိရင်ရွာအနီးနားကတိတ်ဆိတ်ပြီးတရားကျင့်လို့အဆင်ပြေမဲ့နေရာလေးများရှိရင်လမ်းပြပေးပါလားကွယ်ထို့နောက်မှာတော့တကြီးဦးစိန်မောင်ကဦးဆောင်ကခရီးသွားဧည့်သည်ဦးစင်းလေးကိုရွာပြင်ကတောဆက်လေးကိုခေါ်ဆောင်လာခဲ့ပါတယ်ထိုအချိန်မှာတော့ကောင်းခင်ရံမှာကြီးကံများအော်ဟစ်ပြန်တန်းနေပြီးကြီးရွာလေးမှာမကောင်းဆိုးဝါအငွေ့တက်များရောက်ရှိလာတဲ့သဘောပဲဖြစ်ပါတယ်ခရီးသွားအဖြစ်ရောက်ရှိလာတဲ့ဦးစင်းလေးဟာနယ်လေတရားကျင့်နေတဲ့ဦးစင်းလေးဖြစ်မလားဒါမှမဟုတ်ထိုကြီးရွာလေးကိုဒုက္ခပေးဖို့ရောက်လာသလားဆိုတာကတော့ပရိသတ်ကြီးတို့ပဲဆက်လက်ရှုစားကြပါအောင်ခင်ဗျဒီနေရာဆိုတော့တင့်တော်တော့ပါတယ်ရှင်ဖေတလင်းကလည်းအတော်လေးကျယ်ပါတယ်တစ်ပင်ကြီးတွေကလည်းရှိတယ်ဖေမြက်တွေခြုံနေရလဲရှင်းတော့ညဘက်မွေးပါကင်းပါလည်းမကြောက်ရတော့ဘူးပေါ့တဖြည်းဖြည်းလေးမှောင်လာတော့မယ်ဦးစင်းလေးလည်းအနားယူပါဦးမနှက်ဖြန်ကြရင်လဲရွာတွေကရွာသားတွေကိုလည်းအတိပေးလိုက်ပါမယ်ဒါနဲ့မနှက်ဖြန်မနှက်စောကြရင်တပည့်တော်အိမ်မှာစွန့်ဖုံးပေးဖို့ဦးစင်းလေးကိုလာပြီးပင့်ဖိတ်လဲပါမယ်ရှင်ဖေကောင်းပါပြီတကားကြီးအခုလိုလိုက်လံပြသပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကိုတော်ကနေလဲတရားကျင့်နေတာဆိုတော့အန်ဒီရဲ့ကင်းဆောင်လေးအစွမ်းထက်တဲ့အစီရင်နဲ့လှုပ်ထားတဲ့အဆောင်လေးရှိပါတယ်အဲ့ဒီတည်းကမှအန်ဒီရဲ့တွေကိုလည်းကြော်လွှမ်းနိုင်တယ်လို့တိတ်ကိုလည်းအစွမ်းထက်တဲ့အဆောင်တစ်ခုကိုတကားကြီးကိုပေးခဲ့ပါမယ်အဲ့ဒါကတော့ဦးစင်းနှစ်ပေါင်းများစွာအစီရင်နဲ့လှုပ်ထားတဲ့ဘလူးတွေတရေတွေရဲ့ရန်ကကာကွယ်နိုင်တဲ့ဒီလေဆွဲလေးပါပဲဒီလေဆွဲလေးကိုတကားကြီးရဲ့ကိုနဲ့မကွာစောင်းထားပါ
ချက်ချင်းလည်းငင်းကောင်းမွန်တဲ့အကျိုးတွေကိုခံစားရပါလိမ့်မယ် ကျေးဇူးကြီးမြတ်လာပါတယ်ရှင်ဗျာဒါဆိုရင်ဦးစင်းလေးကနေလေတရားကျင့်နေတာဆိုတော့မော်ပညာဆွမ်းအားတွေလည်းအတော်လေးတက်မြောက်ထားမှာပေါ့နော်တပည့်တော်ဦးစင်းလေးနဲ့ဆွမ်းအားတာတိတ်ကိုကံကောင်းတာပဲဗျာအခုလိုဦးစင်းလေးကအစွမ်းထက်တဲ့အဆောင်ပစ္စည်းပြီးတော့တပည့်တော်ပို့လို့တောင်းဝမ်းသာမိသေးရဲ့ဗျာတပည့်တော်ကလည်းမော်ပညာအစွမ်းတွေကိုတက်မြောက်ခြင်းနေတာဗျာတပည့်တော်ကညာဘက်ဆိုလို့ချင်းတရေအားကြီးကြောက်တာဗျာအခုအစားပြီးဦးစင်းပေးတဲ့အဆောင်ကိုတပည့်တော်ကိုနဲ့မကွာဆောင်ထားပါမယ်ဒီလိုနဲ့တနေ့ကုန်ပူပြင်းခဲ့တဲ့သူရိန်နေမင်းကြီးဟာပုံချူပြောက်ကွယ်သွားရင်တင်းဆိုင်တိမ်မဲမြတ်တလိမ့်လေးတက်လာကဘာကြီးလည်းအသက်တရကြီးသွားသလိုမှောင်ရီပြိုးစာအချိန်ကိုရောက်ရှိလာခဲ့ပါတယ်ဒီလိုနဲ့ညတကောင်လောက်ရောက်လာတဲ့အခါမှာတော့ဦးစိန်မောင်ဟာအိတ်ဆက်နေရကနေဖြတ်ခနဲ့လန်တို့လာခဲ့ပါတယ်သူရဲ့မျက်နှာထားဟာတာမန်မဟုတ်ပဲလွန်စားမှမာကြောက်ခတ်တန်တွေကခြေလန်းကျဲကြီးများနဲ့ရှောက်လာရင်အိမ်အောက်ကိုဆင်းလာခဲ့တော့တယ်သူဟာတာမန်လူတစ်ယောက်လိုမဟုတ်ပဲအိမ်နဲ့ကြီးကန်းတောင်ပေါက်ကြည့်နေကလေဘဲမှာလဲနေ့လေကဦးစင်းလေးပြေးလိုက်တဲ့လေဆွဲလေးကိုဆွဲထားတယ်ဗျဒီလိုနဲ့အချိန်ခဏအကြာမှာတော့ဦးစိန်မောင်ရဲ့ဇနီးဖြစ်သူဖွားချစ်စိန်ဟာပဝန်းကျင်ကစူညံတမ်းများကြားတာကြောင့်ဖြတ်ခနဲ့လန်လို့လာခဲ့ပြီးအိယာတွေကနေတကိုးတဲ့ရေရွက်နေခဲ့ပါတယ်ဘာတွေဖြစ်နေတာပါလဲညာကြီးမင်းကြီးကြက်တွေကလည်းအော်လာချီလားတောကြောင်တွေဘာတွေများကြက်မြုံကိုဝန်းဆွဲလာမသိဘူးအရေးနဲ့အကြောင်းနဲ့ဆိုကိုစိန်မောင်တယောက်ကလည်းဘယ်ရောက်နေတယ်ကိုမသိဘူးဖွားချစ်စိန်ဟာအိယာကနေအိတ်ချင်မူရူထလာခဲ့ပြီးဘေးဖီကိုအကဲခတ်ကြည့်ရာအိယာထဲမှာယောက်ျားဖြစ်သူကုစိန်မောင်မတွေ့တာကြောင့်စိတ်ထဲမှာတန်တရားဖြစ်နေခဲ့ပါတယ်တပြိုင်နက်ထဲမှာလဲအိမ်တော်ပေးရကြက်အိုတန်တွေကဇက်တိုက်ထွက်ပေါ်နေတာကြောင့်အိမ်အောက်ကိုဆင်းကြည့်ဖို့ဆုံးဖြတ်လိုက်တယ်ဗျထိုးနောက်မှာတော့အိယာထဲကနေလူးလဲထလာလိုက်ပြီးလက်ထဲမှာမီးအိမ်လေးကိုကင်ဆွဲကအိမ်အောက်ကိုဆင်းလာခဲ့တော့တယ်သူမရဲ့စိတ်ထဲမှာတော့ဘဝချင်းကခွေးဦးတန်များနဲ့ကြက်အိုတန်များရောက်ဆိတ်ရောက်ချားနေကယောက်ျားဖြစ်သူပါအိယာထဲမှာမတွေ့တာကြောင့်အရေးစွန်ကအိမ်အောက်ကိုဆင်းလာခဲ့တယ်ဗျအိမ်အောက်ကိုရောက်တဲ့အခါမှာတော့ခွေးဦးတန်များဟာပုံမကျဲလောင်လာပြီးနှင်းပြပြမီးအိမ်လေးရောင်ကိုအားကိုးကဘေဘီပတ်ဝန်းကျင်ကိုအကဲခတ်နေခဲ့ပါတယ်ဒါပေမဲ့တစုံတရာထူးခြားတာတော့မတွေ့ရပါဘူးထို့နောက်မှာတော့အတန်ကျဲရအတိုင်းလျှောက်လာရင်အိမ်နောက်ဖေးကကြက်အိတ်တန်းတနေရာမှာသူမယောက်ျားကိုစိန်မောင်ဟာမိုးစိုးဒူးထောင်အနေထားနဲ့ကြောပေးကထိုင်နေတာကိုတွေ့လိုက်ရပါတော့တယ်။အော်ရှင်ကဒီကိုရောက်နေတာကိုအိမ်မှာရှိတဲ့ကြက်တွေကဘာဖြစ်မှန်းမသိပါဘူး။ခွေးအောင်တန်တွေရောကြက်အော်တန်တွေရောနဲ့စူညမ်းနေတာပဲ။တောကြောင်တွေဘာတွေများဝန်ဆွဲသလားမသိပါဘူး။တေချာကြည့်ကြည့်ပါဦး။ဖွားချစ်စိန်ရဲ့စကားဆုံးမှာတော့ဦးစိန်မောင်ဟာသူမရဲ့ဘက်ကိုလှည့်လာခဲ့ပြီးပါဇက်မှာလည်းသွေးများပေကြနေကလက်ထဲမှာလည်းစားတော့လက်စကြက်တကောင်ကိုကင်ထားတာကိုတွေ့လိုက်ရပါတော့တယ်။ပါဇက်မှာလည်းသွေးများပေကြနေတဲ့ဦးစိန်မောင်ကိုတွေ့လိုက်ရတာကြောင့်ဖွားချစ်စိန်ဟာကြောက်လန့်တကြားနဲ့ဟစ်အော်လိုက်ပါတော့တယ်။ကိုစိန်မောင်ရှင်ဘာတွေဖြစ်နေရလဲ။ဘာလို့အင်းရကြက်တွေကိုအစိမ့်လိုက်ကြိုက်စားနေရတာလဲ။ဘာလို့ကျမမသိအောင်အိမ်နောက်ဖေးကိုလာပြီးဒီလိုတွေလုပ်နေရတာလဲ။ငါဘာလို့လို့ပေါ့။ဘသူစီကခွင့်ပြုချက်ယူအောင်မလဲ။ငါအလုပ်ကိုဝန်ရှုပ်တဲ့သူမှန်သမျှအကုန်ရှင်းပြရမှာပဲ။အခုနင်ကငါ့ကိုတွေ့သွားပြီဆိုတော့နင်ကိုလည်းငါအရှင်းထားလို့မရတော့ဘူး။နင်ရဲ့လေချောင်းသွေးကိုစုပ်ပြီးရင်ငါကပညာအဆင့်နောက်တစ်ဆင့်ကိုရောက်သွားတော့မှာကွာအဲ့ဒီအချိန်မှာဖွားချစ်စိန်နားလဲသွားတာကတော့သူမရဲ့ယောက်ျားရဲ့ခန္ဓာကိုယ်ထဲမှာမကောင်းဆိုးဝါးတစ်ကောင်ကောင်ဘူးကတ်နေတယ်ဆိုတာပဲဖြစ်ပါတယ်ထိုအချိန်မှာတော့ဦးစိန်မောင်ဟာချက်ချင်းဆိုသလိုမျက်လုံးများအနီရောင်ရဲရဲတောက်လာပြီးပါဇက်ကနေလဲကြောက်မက်ဖွယ်ရဟစ်ကြေးတံများထွက်ပေါ်လာပါတော့တယ်အဲ့ဒီအခါမှာဖွားချစ်စိန်ကတော့ဦးစိန်မောင်ရဲ့ပုံစံဟာပုံမဆိုးရွားလာပြီးဒုက္ခပေးဖို့ရှေ့ကိုဒိုးလာတာကြောင့်အကူကြီးတောင်းဖို့ရွာထဲကိုပြေးသွားခဲ့ပါတယ်နေရဲနေတဲ့မျက်လုံးတွေနဲ့ဦးစိန်မောင်ကတော့ဖွားချစ်စိန်ကိုကြည်ရင်ဟားတိုက်ခါရဲမော့နေခဲ့တယ်ဗျကဲကြပါအောင်ရှင်ကျမကိုကဲကြပါဦးကျမအနောက်ကိုမကောင်းဆိုးဝါးတစ်ကောင်လိုက်လာလို့ပါကဲကြပါအောင်ရှင်ကဲကြပါအောင်ရှင်ကျမကိုကဲကြပါဦးကျမအနောက်ကိုမကောင်းဆိုးဝါးတစ်ကောင်လိုက်လာလို့ပါကဲကြပါအောင်ရှင်ဖွားချစ်စိန်ကဟဲ့အော်အကူကြီးတောင်းနေခဲ့ပေမဲ့ရွာထဲကဘသူမှရောက်မလာပဲအနောက်ကလိုက်လာတဲ့ဦးစိန်မောင်ကလည်းတဖြည်းဖြည်းနဲ့နီးလာခဲ့တယ်ဗျမှိန်ပြပြလာရန်အောက်မှာအသက်ကိုဖက်နဲ့ထုတ်ပြီးပြေးနေတဲ့မိန်းမတစ်ယောက်နဲ့မကောင်းဆိုးဝါးတစ်ကောင်အသွင်ဖြစ်နေတဲ့ယောက်ျားတစ်ယောက်ဟာအသက်နဲ့ယဉ်ပြီးပြေးတန်းလိုက်တန်းကစားနေကြပါတယ်ဒီလိုနဲ့ဖွားချက်စိန်ဟာအချိန်တစ်ခုကြာအောင်ပြေးလာရင်တနေရာရောက်မှာတော့ခလုတ်တိုက်လဲကမြေပေါ်မှာဝမ်းရထုတ်လဲကျသွားပါတော့တယ်မင်းဘယ်ပြေးမလဲကွာမင်းငါရဲ့လက်ကမလွတ်ပါဘူးကွာ
ငါလည်းလူသွေးမစော့ရတာကြတော့ငါလည်းသွေးစားနေပြီစားရကန်ကြုံတော့မုတ်စိတ်ပြားဆွဲပေါ်ကွာ ကျမကိုအဲ့လိုမလုပ်ပါနဲ့ရှင်ကျမတောင်းပန်ပါတယ်ကျမကိုသွားခွင့်ပြုပါရှင် ဖွားချစ်စိန်ကဒူးထောက်တောင်းပန်နေတော့မှတော့မကောင်းဆိုးဝါးတကောင်အသွင်ဖြစ်နေတဲ့ဦးစိန်မောင်ဟာหนีရဲနေတဲ့မြဝန်းအစုံနဲ့ရှင်ကော့ကဖွားချစ်စိန်ရှိရာကိုလမ်းလျှောက်လာခဲ့ပါတယ်။ပါဇက်ကနေလဲကြောက်စရာရဲတန်ကြီးပေးနေပြီးဖွားချစ်စိန်ရဲ့အနီးကိုရောက်လာခဲ့တယ်ဗျ။ဒါပေမဲ့ချက်ချင်းဆိုသလိုအမောင်တနေရကနေစွမ်းအားလင်းတန်းတစ်ခုထွက်ပေါ်လာပြီးဦးစိန်မောင်ရှိရာကိုတိုက်ခိုက်လိုက်တာကြောင့်မြေပေါ်မှာပြင်ထိုင်လဲကျသွားပါတော့တယ်။ဒါပေမဲ့ဦးစိန်မောင်ရဲ့ကိုယ်ထဲကမကောင်းဆိုးဝါးကတိတ်ကိုအစွမ်းထက်နေတာကြောင့်ချက်ချင်းပဲထလာလိုက်တယ်ဗျ။ထို့နောက်မှာတော့ခြေကားရလက်ကားရနဲ့မျက်လုံးများမှာပုံမနေရဲလာပြီးပတ်ဝန်းကျင်တစ်ခုလုံးဟိတ်ထွက်သွားအောင်ဟစ်အော်ပါတော့တယ်။အမမကောင်းဆိုးဝါးနာနာဘဝကငါတို့ရွာကတကြီးရဲ့ခန္ဓာကိုယ်တွေကိုဝင်နေတာပဲ။ဒါကြောင့်ငါအထူးဆန်းတဲ့အငွေ့သက်တွေကိုအာယုံရနေတာကိုဒီမှာမကောင်းဆိုးဝါးစို့မနာကျင်လို့ရှိရင်တကြီးရဲ့ခန္ဓာကိုယ်တွေကနေမြန်မြန်ထွက်သွားလိုက်စမ်းဒါငါဆရာရဲ့အမိန်ပဲကွာ ကျုပ်ကိုမိတ်နေပါရီပေးနေရအောင်ခမည်းကဘာတူလဲဗျမလောက်လေးမလောက်စားပညာလောက်တက်တာနဲ့အခုလိုလာလို့ဘယ်ရမလဲကျုပ်လုံနေတဲ့အလုပ်ကိုဝင်မရှုပ်ပါနဲ့ဒီခန္ဓာကိုယ်ကကျုပ်ရဲ့အပိုင်းဗျကျုပ်ကဘာလို့ထွက်ပေးရမှာလဲ အခုလိုပြောရင်းဆိုရင်းနဲ့ဖွားချစ်စိန်ကိုဝင်ရောက်ကူညီလိုက်တာကတော့တရွာလုံးကတဲအိတ်ကိုအားကိုးရတဲ့အထက်လန်းဆရာကြီးဘိုးမြတ်ခေါင်ပဲဖြစ်ပါတယ်သူဟာရွာမှာခုတလောထူးခြားနေတာကြောင့်ညဘက်တွေမှာမအိပ်စက်ပဲအခြေအနေကိုစောင့်ကြည့်နေခဲ့တယ်ဗျထို့နောက်မှာတော့ဆရာကြီးဟာလက်အုပ်ကိုတာချီရင်မကောင်းဆိုးဝါးနာနာဘဝတွေကိုထိန်းချုပ်ဖို့ဂါထာမန္တန်တစ်ပုဒ်ကိုတစ်ဖက်ရွတ်ဖတ်လိုက်ပါတော့တယ်အဲဒီနောက်မှာတော့ရွတ်ဖတ်နေတဲ့ဂါထာမန္တန်များအစွမ်းပြပြီးဆရာကြီးရဲ့အရှိမရွှေဝါရောင်မန္တန်စက်ကွန်းများထွက်ပေါ်လို့လာခဲ့ပါတယ်ဆရာကြီးဟာအချိန်တစ်ခုကြာအောင်ရွတ်ဖတ်ပြီးတဲ့နောက်မှာတော့သူ့ရဲ့ကိုယ်ထဲကအတွန်းအားနဲ့မကောင်းဆိုးဝါးမိစ္ဆာရှိရာကြီးကိုပြစ်လွတ်လိုက်ပါတယ်ဆရာကြီးကလင်းမြန်စွာပြစ်ခတ်လိုက်ပြီးမကောင်းဆိုးဝါးနာနာဘဝလည်းပြင်ဆင်ခြင်းမရလိုက်တာကြောင့်မြေပေါ်မှာဖင်တိုင်လျက်လဲကျသွားပါတော့တယ်ထို့နောက်မှာတော့ချက်ချင်းဆိုသလိုမဟာပထဝီမြေကြီးကနေလင်းတန်းအချုံအောင်များထွက်ပေါ်လာပြီးမကောင်းဆိုးဝါးမိစ္ဆာရဲ့ခြေနဲ့လက်အစုံကိုချုပ်နှောင်ထားလိုက်ပါတယ်ခမည်းကကျုပ်တို့ရွာကတကြီးရဲ့ခန္ဓာကိုယ်ထဲကိုဝင်နေပြီးတရွာလုံးကိုဒုက္ခပေးဖို့ကြံနေတယ်ပေါ့ဟုတ်လားကျုပ်ရှိတဲ့ရွာမှာဒါမျိုးလာလို့ဘယ်ရမလဲမင်းလိုမကောင်းဆိုးဝါးမျိုးကိုမက်လောက်သားလောက်အောင်ဆုံးမပေးရမယ်ကွာအဲ့လောက်လေအပြောကြီးမနေစမ်းပါနဲ့ဗျာကျုပ်ကိုသာဒီအချုံနှောင်းကနေလွတ်ပေးလိုက်စမ်းပါခမည်းနဲ့ကျုံနဲ့ဘသူကနိုင်မလဲကြည့်ကြတာပေါ့အမအတော်လေးညံနေများတဲ့မကောင်းဆိုးဝါးပဲငါတို့ရွာသားရဲ့ခန္ဓာကိုယ်ထဲကိုမင်းရဝန်းနေတာလေငါရွာသားနာအောင်လို့မင်းနဲ့ရှင်ပြီးတိုက်ရအောင်ငါကအယူများမှတ်နေလားကွာမင်းအောက်လန်းတက်နဲ့ဘလောက်ပဲချုပ်ထားငါရွာသားကိုငါရအောင်ကဲရမယ်ကွာရော့ကဲကွာပြောရင်ဆိုရင်ဆရာကြီးဟာလက်ထဲမှာတမြောင်တစ်ချောင်းအောင်စုပ်ကန်လိုက်ပြီးလဲကျနေတဲ့မကောင်းဆိုးဝါးရှိရာကိုစွမ်းအားလင်းတန်းများနဲ့ပြစ်လွတ်လိုက်ပါတော့တယ်ဆရာကြီးကအခုလိုစွမ်းနဲ့ပြစ်လွတ်လိုက်တာကြောင့်မြေပေါ်မှာလဲကျနေတဲ့မကောင်းဆိုးဝါးမိစ္ဆာဟာအချိန်တစ်ခုကြာအောင်ဟစ်အော်နေခဲ့ပြီးပါဇက်ကနေလဲမိခိုးငွေများထွက်လာကတကြီးရဲ့ခန္ဓာကိုယ်ထဲမှာပူကတ်နေတဲ့နာနာဘဝလဲထွက်ခွာသွားခဲ့ပါတော့တယ်ဆရာကြီးရေကျမတို့ရွာမှာမကောင်းဆိုးဝါးမိစ္ဆာတစ်ကောင်ရှိနေပြီပေါ့နော်အဲ့ဒီမကောင်းဆိုးဝါးမိစ္ဆာကရောတကြီးကိုစင်မောင်ရဲ့ခန္ဓာကိုယ်ထဲကိုဘလို့လို့ရောက်နေရတာလဲကျမဖြင့်စိတ်ပူလိုက်တာရှင်အခုချိန်မှာတော့ကျုံလည်းအတိအကျမပြောနိုင်သေးဘူးဗျတေးကြတာကတော့ကျုပ်တို့တကြီးကိုအချိန်မလွန်ခင်ကဲတင်နိုင်လိုက်ပါတယ်အဲ့ဒီမကောင်းဆိုးဝါးမိစ္ဆာကတကြီးရဲ့ခန္ဓာကိုယ်ထဲမှာပူကတ်ပြီးတော့တရွာလုံးကိုဒုက္ခပေးဖို့ကြံနေတာဗျဒါမဲ့စိတ်မပူပါနဲ့တော့ပါစေရဲ့အခုတော့မကောင်းဆိုးဝါးမိစ္ဆာကတကြီးရဲ့ကိုယ်ထဲကနေထွက်သွားပြီဗျတကြီးလည်းမကြခင်ပြန်ကောင်းသွားမှာပါကျေးဇူးတင်လိုက်တာဆရာကြီးဘုံမြက်ခေါင်ရဲ့ဆရာကြီးသာရောက်မလာရဲ့ကျမဘွားတော့မတွေးရဲစရာပဲတေးကြပါတယ်ကျမဒီမကောင်းဆိုးဝါးမိစ္ဆာရဲ့လက်ထက်ကလွတ်မှာမဟုတ်ဘူးရှင်ရပါတယ်ဗျာကိစ္စမရှိပါဘူးတကြီးကအခုချက်ချင်းတော့တက်တာမှာမဟုတ်ဘူးဗျမကောင်းဆိုးဝါးဝိညာဉ်ကသူ့ကိုအချင်းကြာထိန်းချုပ်ထားတယ်အဲဒါကြောင့်တကြီးရဲ့ခန္ဓာကိုယ်ကတိတ်ကိုအားနေနေတယ်ဗျမကောင်းဆိုးဝါးနာနာဘဝတွေဘူးကပ်ပြီးပြန်ထွက်သွားရင်လူတွေကဘုံလဲတာတဘာဝပါပဲဘာမှစိတ်မပူပါနဲ့ကျုပ်ဒါမျိုးတွေကိုအများကြီးကြုံဘူးပါတယ်ဗျဒါနဲ့ဖွားချစ်စိန်ကြီးခုတလောတကြီးနဲ့ပတ်သက်ပြီးထူးဆန်းတာဖြစ်
တန်တရားဖြစ်စရာဖြစ်ဖြစ်တခုခုတွေးမိသေးလားဗျအင်းပုံမှန်ထက်ထူးခြားတာကတော့ညနေခင်းတုန်းကအစွမ်းထက်တဲ့အဆောင်ဆိုလားလက်ဖွဲ့ဆိုလားလက်ဆွဲတစ်ခုယူလာတာကိုတွေ့တယ်ရှင်သူပြောတာကတော့နေလေတရားကျင့်နေတဲ့ဘုန်းကြီးတစ်ပါးဆိုလားဘာဆိုလားရွာအစမညနေကတွေ့လို့သူ့ကိုလက်ဆောင်ပေးလိုက်တယ်လို့ပြောတာပဲအဲ့ကလေးကဦးမြူနေတာအဲ့လက်ဆွဲကိုအခုထိကိုဆွဲထားတော့တာပဲဟုတ်ပြီဗျာကျုပ်သဘောပေါက်ပြီဗျလောလောဆယ်တော့အဲ့ဒီလေဆွဲကိုကျုပ်သိမ်းထားလိုက်မယ်တကြီးကိုတော့အေးစစ်စစ်အနားယူပါစေမနှက်ပြန်မနှက်လောက်ကြရင်သူတတိယလာလိမ့်မယ်ဗျအဲ့ခါကျမှကျုပ်နောက်တစ်ခေါက်ထပ်လာပြီးအကျိုးအကြောင်းလေးသေချာမင်းရင်းနဲ့ရှေ့ဆက်လို့ဖို့တိုင်ပင်စရာရှိတာလေးတွေတိုင်ပင်ပါအောင်မယ်တစ်ဖက်မှာတော့ဒေါဆက်မှာစရဲချနေတဲ့ဦးစင်းလေးဟာမကောင်းဆိုးဝါးတကောင်သုံးပြောင်းလဲနေပြီးသူ့ရဲ့အကြမ်းစီမအောင်မြင်တာကြောင့်လွန်စွာမှဒေါသထွက်နေခဲ့ပါတယ်ဒီရွာမှာရှိတဲ့အထက်လန်းဆရာဆိုတဲ့ကောင်ကအတော်လေးစွန့်ထက်နေပါလားဟာဒီလိုလွယ်လွယ်လျှော့တွက်လိုက်ရင်တော့ငါစီစဉ်ထားသမျှအဆင်ပြေမှာမဟုတ်ဘူးငါအသက်ဆက်ရှင်ဖို့နဲ့စွမ်းအားတွေတိုးလာဖို့အသားစိမ်းငါးစိမ်းနေနဲ့လူသွေးတွေကိုစားတော့ရမှာဖြစ်မယ်အခုဆိုရင်သူတို့ကငါ့ကိုသတိထားမိသွားပြီရွာထဲမှာစောင့်ကြည့်နေမှာတော့အမှန်ပဲဒီတစ်ခေါက်ငါ့ကိုအလွတ်ပေးတော့မှာမဟုတ်ဘူးငါတင်းတို့ကိုရှော့တွက်မိတာမှားတာပဲဒီရွာသားတွေကငါနေတဲ့နေရာကိုလည်းလာရှာမှာပဲကွာဒီတော့ငါရဲ့ရုပ်ပြောင်းရုပ်လဲအတက်နဲ့ကြောင်နဲ့တကောင်အသွင်ပြောင်းပြီးတော့ပုံအောင်နေမှဖြစ်မယ်သူတို့အလင်းငိုက်ကြမှာနောက်တစ်ခေါက်သွားပြီးရွာထဲကိုဝင်ရမယ်ဒီလိုနဲ့မှောင်မဲနေတဲ့ဒင်းဆိုင်တိမ်မဲတို့ဟာလေဝိနဲ့ကင်းစင်ပြောက်ကွယ်သွားပြီးရွှေဝါရောင်နေကြီးတို့ဟာကဘာမြေပေါ်မှာဖြာကျလာရင်မိုးတောက်ရန်အချိန်ကိုရောက်ရှိလာခဲ့ပါတယ်ဒီလိုနဲ့နောက်နေ့မနေ့ခင်းအောင်ရောက်တဲ့အခါမှာတော့တကြီးဦးစိန်မောင်ဟာပြန်လဲတတိယလာပြီးဆရာကြီးဘိုးမြတ်ခေါင်လည်းအကျိုးကြောင့်မေးမြန်းအောင်တကြီးအိမ်ကိုရောက်ရှိလာခဲ့ပါတယ်ဆရာကြီးဘိုးမြတ်ခေါင်နဲ့ဖွားချစ်စိန်ကဖြစ်ပျက်ခဲ့သမျှကိုမေးမြန်းလာတာကြောင့်တကြီးလည်းသူကြုံတွေ့ခဲ့သမျှကိုမှတ်မိသလောက်ပြန်ပြောပြခဲ့ပါတယ်ဒီလိုဆရာကြီးကဟိုတလောလေးတုန်းကရွာစင်မှာဦးစင်းလေးတစ်ပါးရောက်လာတယ်ဗျအဲ့ဒီဦးစင်းလေးကကျုပ်ကိုအစွမ်းထက်တဲ့လဲဆွဲလေးတစ်ခုလက်ဆောင်ပေးခဲ့တယ်ဒီဦးစင်းလေးကိုကျုပ်ဒီဒေသမှာတခါမှမမြင်ဘူးဗျသူ့ရဲ့ပုံစံကတော့အတော်လေးထူးခြားနေတယ်တော်တဲ့တောင်ထဲကိုလည်းတယောက်တည်းသွားလာနေပေမဲ့အเจ้าရွံမရှိတဲ့ပုံစံမဲဗျအဲ့ဒါနဲ့ကျုပ်လဲအစွမ်းထက်တဲ့လဲဆွဲကိုရပြီဆိုပြီးလဲပင်မှာဆွဲထားလိုက်တာပေါ့တဖြည်းဖြည်းနဲ့ကျုပ်ရဲ့ခန္ဓာကိုယ်ကပူလာတာကိုခံစားမိတယ်ဗျကျုပ်လည်းဒီလဲဆွဲကအစွမ်းပြတာဆိုပြီးဒီတိုင်းနေခဲ့တာနောက်ပိုင်းတော့လူကဖျားကျင်တယ်လို့နာကျင်တယ်လို့ဖြစ်လာတယ်ဗျအဲ့ဒါနဲ့ကျုပ်လဲဒီညစောစီစီအိပ်ရာဝင်ခဲလိုက်တာပေါ့အဲ့ဒီနောက်ပိုင်းတော့ကျုပ်လည်းဘာဖြစ်လို့ဖြစ်မှန်းမသိတော့ပါဘူးဗျာဟုတ်တယ်ဗျကျုပ်လည်းဒီလွယ်ဆွဲကိုသေချာကြည့်ပြီးပြီမကောင်းတဲ့အတက်နဲ့စီးရင်ထားတာဗျအဲ့ဒီမကောင်းဆိုကလဲဆွဲကနေတဆင့်ခမရဲ့ကိုယ်ထဲကိုဝန်းသွားတာတဖြည်းဖြည်းနဲ့ခမရဲ့ခန္ဓာကိုယ်ကိုထိန်းချုပ်လိုက်တာပေါ့တကြီးနဲ့တွေ့ခဲ့တာကတာမန်ဘုံကြီးတစ်ပါးတော့မဖြစ်နိုင်ဘူးဗျရုပ်ပြောင်းရုပ်လဲအတက်ကျွမ်းကျင်တဲ့နှိမ့်ချို့ကိုဝေကြီးတစ်ကောင်ဖြစ်ရမယ်ဒါဆိုရင်တော့ကျုပ်တို့ရွာဒုက္ခရောက်ပြီပေါ့ဆရာကြီးရဲ့ဒီလိုလွယ်လွယ်လွတ်ထားလို့တော့မရဘူးဗျဆရာကြီးရောကျုပ်တို့ရွာသားတွေရောပေါင်းပြီးဒီကဝေကြီးကိုရင်ဆိုင်မှရမှာပေါ့ဒီကောင်ကြီးထွက်မပြေးခင်ကျုပ်တို့တွေတွားရှာကြတာပေါ့မဟုတ်ဘူးလားထုံးတော်မှာတော့ဆရာကြီးဘုံမြတ်ခေါင်တဲ့တကြီးတို့ရွာသားတစုဟာဦးစင်းလေးစတဲ့ချတဲ့ရွာအပြင်ကဒေါဆက်လေးစီကိုဦးတီပြီးရှောက်လာကြပါတယ်ဆရာကြီးဘုံမြတ်ခေါင်အရှိဆုံးကဦးဆောင်ကသူတို့ကြုံတွေ့ရမယ်ကဝေကြီးဟာရုပ်ပြောင်းရုပ်လွဲအတွက်ကျွမ်းကျင်တာကြောင့်ဒေါဆက်လေးကိုတတိကြီးကြီးနဲ့ရှောက်လာခဲ့တယ်ဗျဒီလိုနဲ့ဦးစင်းလေးစတဲ့ချရာဒေါဆက်လေးကိုရောက်တဲ့အခါမှာတော့ရွာသားတွေကဘေးဘီကိုကဲခတ်ရင်းဦးစင်းလေးကိုရှာဖွေနေခဲ့ပါတော့တယ်ဒါပေမဲ့သူတို့အားလုံးစူးစမ်းပြီးရှာဖွေနေခဲ့ပေမဲ့ဘုန်းကြီးကဝေဦးစင်းလေးကိုတော့မတွေ့ရဘူးပေါ့ဆရာကြီးရေကျုပ်တို့တွေရှိုးတွေမြောင်နေရောတောနှင်းပြီးရှာပြီးပြီဗျအဲ့ဒီဘုန်းကြီးကဝေကြီးကိုမတွေ့ရတော့ဘူးဗျကျုပ်အထင်ကတော့ဒီကောင်ကြီးဆရာကြီးရဲ့မော်ဆောင်အောင်မြင်ပြီးထွက်ပြေးသွားတာလားမသိပါဘူးဗျာအဲ့လိုတော့လွယ်လွယ်ကူကူယူဆလို့မရဘူးဗျဒီကဝေကြီးကိုဒီနေရာမှာမတွေ့ရတော့ဘူးဆိုပြီးတော့ပေါ်ပေါ်ဆဆတော့နေလို့မဖြစ်ဘူးပုံမှန်အားဖြင့်ဒီကောင်လေးကညဘက်မှာစွမ်းအားပိုကြီးတယ်ဗျသူပြစ်မှတ်ထားတဲ့အရာတွေကိုလည်းလွယ်လွယ်နဲ့လက်လွတ်လေးမရှိဘူးအညိုးတေးအာကာရလည်းသိကြီးတယ်ဗျကျုံးနဲ့ရင်တစ်ခါတိုက်ခိုက်တုန်းကဒီကောင်ကြီးအထိနာသွားတယ်ဒီတိုင်းဆိုရင်တော့ဒီကောင်ကြီးကတနည်းနည်းနဲ့ကျုပ်တို့ရွာစီကိုပြန်ရောက်လာမှာပဲဗျဒါဆိုရင်တော့ကျုပ်တို့တွေဘာလုပ်တဲ့လဲဆရာကြီးဒီတိုင်းဆိုရင်တော့
ရွာထဲမှာနောက်ထပ်တစ်ယောက်ထပ်ဖြစ်မှာအမှန်ပဲဗျအန်ဒီရဲ့ရောက်လာမယ့်နေ့ကိုထိုင်ဆောင်မယ်စားရင်ဆိုင်လိုက်တာကောင်းမယ်နော်တကြီးပြောတာမှန်ပါတယ်အခုတော့ကျုပ်တို့တတိကြီးကြီးနဲ့နေရမယ်မလိုအပ်ဘဲနဲ့လဲညဘက်ကိုအပြင်းမထွက်ကြနဲ့ဗျဒီနေ့ညအစားပြီးမကောင်းဆိုးရောက်လာအောင်ကျုပ်အစီရင်နဲ့မြခေါ်ပါမယ်အရာပြီးမှတရွာလုံးအတွက်စိတ်အေးရအောင်ကျုပ်ရင်ဆိုင်ပြီးဖြည့်ရှင်းပေးပါမယ်ဘာမှစိတ်မပူပါနဲ့တကြီးဟာကျုပ်တယောက်လုံးရှိနေတာကိုဒီရွာကိုဒါမျိုးလာလို့ဘယ်ရမလဲဗျဆေးစီအိုင်းနဲ့တကြီးတို့တိုင်ပင်နေတော့မှတော့ခြုံကွယ်ကနေကြောင်နဲ့တကောင်ဟာပုံရှိုးရင်ကြည်နေခဲ့ပါတယ်ဒီကြောင်နဲ့ဟာဘာသူဖြစ်မလဲဆိုတာကတော့ပရိသတ်ကြီးတို့သိပြီးသားဖြစ်မှာပါဒီလိုနဲ့တနေ့ကုန်ပူပြင်းခဲ့တဲ့သူတွေနေမင်းကြီးဟာပုံရှိုးပြောက်ွယ်သွားပြီးအမောင်တို့နဲ့အေးတဲ့ကကြီးစိုးလာကမှောင်ရင်ပြိုးစာအချိန်ကိုရောက်ရှိလာခဲ့ပါတယ်ဒီလိုနဲ့ညဘက်ကိုရောက်တဲ့အခါမှာတော့ကြောင်နဲ့တကောင်အသွင်ယူထားတဲ့မကောင်းဆိုးဝါဟာရွာထဲကိုတဖြည်းဖြည်းနဲ့ရှောက်လာခဲ့ပါတယ်ဒါတွေကိုကြိုတင်တက်ဆွထားတဲ့အထက်လန်းဆရာကြီးဟာမကောင်းဆိုးဝါဝင်လာရင်သိအောင်ဆိုပြီးအထက်လန်းစီရင်များလည်းပြုတ်လို့ထားခဲ့ပါတယ်ဒီရွာလုံးကနစ်နစ်ချက်ချက်အိမ်မောကြနေကြပြီးဘုန်းကြီးကဝေကြီးကလည်းကြောင်နဲ့တကောင်အသွင်ပြောင်းပြီးရွာထဲကိုဝင်လာတာကြောင့်ဘသူမှတော့သတိမထားမိခဲ့ကြဘူးပေါ့ထိုမကောင်းဆိုးဝါကိုရွာထဲကိုအမြန်ရောက်လာအောင်ဆိုပြီးကြီးမားတဲ့ကျွဲကြီးများကိုတနေရာမှာချီနှောင်ထားပြီးမြတ်ခေါ်ခဲ့ခြင်းဖြစ်ပါတယ်ကျွဲကြီးများကိုမြင်တဲ့အခါမှာတော့သွေးဆာနေတဲ့မကောင်းဆိုးဝါကြောင်တဲ့ဟာမျက်လုံးများနေရဲလာပြီးကျွဲကြီးများရှိရာစီကိုတန်တန်မတ်မတ်ရှောက်သွားခဲ့တယ်ဗျကျွဲကြီးနှစ်ကောင်အနီးကိုရောက်တဲ့အခါမှာတော့ထိုကြောင်တဲ့ဟာဘုန်းကြီးကဝေကြီးအတွင်းကိုပြောင်းလဲသွားကဟာတိုက်ရဲမောရင်လမ်းလျှောက်သွားပါတော့တယ်ဘုန်းကြီးကဝေကြီးကအာမန်အပြည့်နဲ့လမ်းလျှောက်လာရင်အမောင်ထုတနေရာကနေတနတ်နဲ့လှမ်းပစ်ခတ်တာကိုခံလိုက်ရတယ်ဗျထို့နောက်မှာတော့အမောင်တွေကနေလူနှစ်ယောက်ထွက်ပေါ်လို့လာပါတော့တယ်အခုတွေ့ပြီမလားတကြီးကျုပ်ပြောပါတယ်ဒီကဝေကြီးကကျုပ်တို့ရွာထဲကိုနောက်တစ်ခေါက်ပြန်လာမှာပါလို့ဒီတစ်ခေါက်တော့ဒင်းကျုပ်လက်ကမလွတ်စေရပါဘူးဗျာတွေးကြသေးတာပေါ့ဆရာကြီးနဲ့တကြီးတို့အခုလိုပြောဆိုရင်းလမ်းလျှောက်လာတော့မှတော့ဘုန်းကြီးကဝေကြီးကကြောခိုင်းနေရကနေလှည့်လာခဲ့ပါတယ်သွေးစာနေတာကြောင့်ကျွဲကြီးနှစ်ကောင်ရှိရာစီကိုလမ်းလျှောက်လာရင်းတနတ်နဲ့အပြစ်ခံလိုက်ရတာကြောင့်မြင်းမြတ်သမျှအကုန်တိုက်ခိုက်မယ်ဆိုပြီးဒေါသလည်းထွက်နေခဲ့ပါတော့တယ်သူရဲ့ခန္ဓာကိုယ်တစ်ချမ်းလုံးမှာတော့မီးလောင်ကျွမ်းထားသလိုအညိုမဲ့အကွက်များထားနေပြီးပါဇက်ကနေလည်းကြီးမားတဲ့ရှာကြီးတစ်ခုထွက်နေကတကြီးတော်နှစ်ယောက်ကိုဒေါသတကြီးနဲ့ကြည်နေပါတော့တယ်အဲ့ဒါကတော့အဲ့ဒီဒေသမှာပေါ်လိုက်ပြောက်လိုက်နဲ့နာမည်ကြီးနေတဲ့လူသားသားဘုန်းကြီးကဝေကြီးပဲဖြစ်ပါတယ်မင်းတို့တွေကမလောက်လေးမလောက်စားပညာလောက်နဲ့ငါ့ကိုလာပြီးရှင်ရသလားကွာဟိုထလန်းဆရာဆိုတဲ့ကောင်ရောနာဖို့သာပြင်ပြီးတော့မင်းတို့ရဲ့ပညာလောက်နဲ့ငါလိုနှစ်ချုပ်ကိုဝေကြီးကိုရှင်ပြီးအနိုင်ယူနိုင်မယ်လို့ထင်နေသလားကွာမင်းတို့တွေကိုသေးတွင်ကိုတူတာပဲခမည်းကျုပ်တို့ရွာကိုရောက်လာတော့မယ်ဆိုတာအစကတည်းကထင်ပြီးသားပါဗျာကျုပ်ကလည်းခမည်းနဲ့ထိတ်တိုက်တွေ့ချင်နေတာဒါပေမဲ့အရင်တစ်ခေါက်ကလို့တော့ခမည်းကိုညာမယ်မထင်နဲ့နော်ခမည်းဘာသာကြောင်နဲ့မကလို့ဘာရုပ်ပြောင်းရုပ်လွဲအတက်ပဲတက်ကျုပ်ကတော့ဂီးမဆိုင်ဘူးဗျခမည်းလိုမကောင်းဆိုးဘူးကျုပ်ကဘာလို့ကြောက်အောင်မလဲတွေးကြသေးတာပေါ့အထက်လန်းဆရာကြီးနဲ့ဘုန်းကြီးကိုဝေကြီးဟာမျက်နှာချင်းဆိုင်စကားပြောဆိုနေကြရင်ပညာချင်းရှင်ပြိုင်မှုပြင်ဆင်มาတော့တယ်ရှေးဦးစွာနဲ့ဘုန်းကြီးကိုဝေကြီးဟာလက်ကိုချီလိုက်ရင်ဂါထာများရွတ်ဖတ်လိုက်ရမှာတော့မြေပြင်ကနေမီးတောင်များထွက်ပေါ်လာပြီးဆရာကြီးပိုးမြက်ခေါင်ထက်3ဆလောက်ကြီးမားတဲ့မကောင်းဆိုးဝါးကြီးတစ်ကောင်အတွင်းကိုပြောင်းလဲသွားခဲ့ပါတယ်ထို့နောက်မှာတော့ကြီးမားတဲ့မကောင်းဆိုးဝါးကြီးဟာမြေပြင်ကိုဖနှောင်းနဲ့တစ်ချက်ပေါက်လိုက်ရင်ပတ်ဝန်းကျင်တစ်ခုလုံးဟိမ့်ထွက်တော့ဟင်းအော်ပါတော့တယ်ထိုမကောင်းဆိုးဝါးကြီးမှာခွန်အားနဲ့စွမ်းအားတော်ဟာထွတ်ထိပ်ကိုရောက်ရှိနေပြီးမြေပြင်ကိုဖနှောင်းနဲ့တစ်ချက်ပေါက်လိုက်တိုင်းမဟာပထဝီမြေကြီးတောင်တုံခါသွားလောက်အောင်အင်အားကြီးမားလာပါတယ်ဆရာကြီးရေကျုပ်တို့တွေဘာဆက်လုပ်တင်လဲဗျဒီမကောင်းဆိုးဝါးကြီးကအကောင်ကြီးကနဲတာမဟုတ်ဘူးကျုပ်တို့တွေသူ့ကိုရှင်ပြီးတိုက်ခိုက်နိုင်မှာမလားဗျဒီတစ်ခေါက်တော့ကျုပ်တို့တွေမျောလင့်ချက်မရှိတော့ဘူးထင်ပါတယ်ဗျာဒီကိုကြီးကကျုပ်တို့ကိုစားတော့မဲဗျတခုခုလောက်ပါအောင်ဆရာကြီးရဲ့မကြောက်စမ်းပါနဲ့တကြီးရဲ့ကျုပ်တယောက်လုံးရှိပါတယ်ဗျဒီကောင်ကြီးဘလောက်ပဲကြီးကြီးကျုပ်ရင်ဆိုင်နိုင်ပါတယ်ဘလောက်ပဲအင်အားကြီးပါစေအားနဲ့ကျဲဆိုတာရှိစမြဲပါဗျပြောရင်ဆိုရင်ဆရာကြီးဟာလက်အုပ်ကိုသာချီလိုက်ရင်မကောင်းဆိုးဝါးကိုနှိမ်နှင်းဖို့ဂါထာတစ်ပုဒ်ကိုရွတ်ဖတ်လိုက်ပါတော့တယ်အဲဒီခါမှာတော့ဘုန်းကြီးကဝေကြီးလဲနားနှစ်ဖက်ကိုလက်နဲ့ပိတ်ရင်ပါဇက်ကနေဟစ်အော်ကညှဉ်းညူနေခဲ့ပါတယ်ဒေါသတကြီးနဲ့တိုက်ခိုက်ဖို့ဟန်ပြင်းနေတဲ့ဘုန်းကြီးကဝေကြီးကိုဆရာကြီးကဂါထာမန္တန်များရွတ်ဖတ်ပြီး
တားဆီးလိုက်ခြင်းဖြစ်တယ်ဗျကဲတကြီးရေခမရအလဲရောက်ပြီပြို့ကျုပ်တို့ဒီအိမ်ကလေးကပြင်ဆင်လာခဲ့တဲ့ခွေးနဲ့ရဲ့သွေးတွေနဲ့ဒီကောင်ကြီးအပေါ်ပတ်ဖြန်းလိုက်စမ်းပါဗျာဒါမှဒီကောင်ကြီးလည်းမကောင်းတဲ့စွမ်းအားတွေရော့သွားမှာဗျဆရာကြီးကအခုလိုပြောလိုက်တာကြောင့်တကြီးလည်းအိမ်ကနေပြင်ဆင်လာခဲ့တဲ့ခွေးနဲ့ရဲ့သွေးတွေကိုဘုန်းကြီးကိုဝေကြီးရဲ့ကိုယ်ပေါ်မှာပတ်ဖြန်းလိုက်ပါတော့တယ်အဲ့ဒီခါမှာတော့အနီအောင်မီးစာတချို့ထွက်ပေါ်လာပြီးဘုန်းကြီးကိုဝေကြီးလည်းနာကျင်စွာဟစ်အော်နေခဲ့ပါတယ်အခုချိန်အားစပြီးမင်းရဲ့ကိုယ်ထဲမှာရှိတဲ့မကောင်းတဲ့စွမ်းအားတွေကလျော့နေသွားပြီကွာမင်းရဲ့နောက်ဆုံးအချိန်ကိုရောက်နေပါပြီကွာအခုတော့မင်းဘာတတ်နိုင်သေးလဲလူသားစားကိုဝေကြီးကမင်းတို့ကောင်တွေကအတော်လေးအတင်ရဲတာပဲငါရဲ့မော်ဆွမ်းအားတွေကိုရောကြအောင်လုပ်တယ်ပေါ့လေမင်းတို့အခုလိုလုံနိုင်ရတာနဲ့ကိုဟိုးလာပြီးထင်နေရလားကွာမင်းတို့ကောင်တွေငါနဲ့တွေ့ကြသေးတာပေါ့ကွာပြောရင်းဆိုရင်းနဲ့ဘုန်းကြီးကိုဝေကြီးဟာလောကိုတာချီလိုက်ရင်ဂါထာတစ်ပုဒ်ကိုပြန်လဲရွတ်ဖတ်နေခဲ့ပါတယ်ဒီလိုနဲ့ချိန်ခဏကြာမှာတော့မြင်ခွန်းကနေရုတ်တရက်ပျောက်ကွယ်လို့သွားခဲ့ပါတော့တယ်ထုံးနောက်မှာတော့ဘုန်းကြီးကိုဝေကြီးဟာဆရာကြီးကိုလှည့်စားလိုက်ပြီးအနီးနားတစ်ပင်ကြီးတစ်ပင်မော်ကိုလှင်မြန်စွာတက်ပြေးခဲ့ပါတယ်အပင်မြင့်တနေရာရောက်မှာတော့အောက်မှာရှိတဲ့ဆရာကြီးဘိုးမြတ်ခေါင်တိုက်ခိုက်ဖို့ဟန်ပြင်းလို့နေခဲ့တာပေါ့ဆရာကြီးကပျောက်သွားတဲ့ကိုဝေကြီးကိုဟိုးတီရှာဖွေနေတော့မှာတော့တပင်မော်ကနေအချိန်နဲ့ခုန်ချလာပြီးဆရာကြီးကိုအလင်းငိုင်တိုက်ခိုက်လိုက်ပါတော့တယ်ချောင်းမြောင်းတိုက်ခိုက်ခံလိုက်ရတာကြောင့်ဆရာကြီးလည်းမြေပေါ်မှာလဲကျသွားကဘုန်းကြီးကိုဝေကြီးကတဖန်အသာစီရသွားခဲ့ပါတယ်အသာစီရသွားတဲ့ဘုန်းကြီးကိုဝေကြီးဟာကြီးမားတဲ့ရှားကြီးကိုထုတ်ရင်းကိုက်ဖြတ်ဖို့ဟန်ပြင်းမာတော့တယ်ရှေးဦးစွာနဲ့ဆရာကြီးရဲ့ကိုယ်ထဲမှာကဲအောင်နေတဲ့မော်စွားတွေကိုသူ့စီရောက်လာအောင်တဖြည်းဖြည်းချင်းနဲ့စုပ်ယူလို့နေခဲ့ပါတယ်တတိလက်လွတ်နေခဲ့တဲ့ဆရာကြီးဟာသူ့ရဲ့လက်ထဲမှာမှုံဝံတစ်မြောင်တစ်ချောင်းရှိနေခဲ့တယ်ဗျထို့နောက်မှာတော့မုံဝံတစ်မြောင်ကြစ်ကြစ်ပေါအောင်စုပ်ကန်လိုက်ရင်ဘုန်းကြီးတကဝေကြီးရဲ့ရှားကိုဖျက်ပစ်လိုက်ပါတော့တယ်အာငါရှာကိုဖျက်ပစ်လိုက်တယ်ပေါ့လေဟုတ်လားငါမင်းကိုဒီတစ်ခေါက်တော့အလွန်မပေးနိုင်တော့ဘူးကဲကွာသေပြီးတော့ငါမင်းကိုမပြောခဲ့ဘူးလားကျုပ်ရွာသားတွေကိုဒုက္ခမပေးပါနဲ့လို့အခုတော့မင်းနဲ့ငါနဲ့အနိုင်ရှုံးပေါ်အောင်တိုက်ရတော့မှာပဲရှေးဦးစွာနဲ့ဘုန်းကြီးကဝေကြီးဟာအနီအောင်မီးလုံးတစ်ခုဖန်တီးလိုက်တယ်လို့ဆရာကြီးကလည်းအဝါရောင်မီးလုံးတစ်ခုဖန်တီးလိုက်ပြီးအချင်းချင်းပြစ်ပေါက်လိုက်ကြပါတယ်ဒါပေမဲ့နှစ်ယောက်လုံးကလက်ရည်တူနေတာကြောင့်အချင်းချင်းပြစ်ပေါက်နေခဲ့ပေမဲ့အနိုင်ရှုံးမပေါ်ပဲဖြစ်နေခဲ့တယ်ဗျတဖြည်းဖြည်းနဲ့ကဝေကြီးအားနေလာတာကိုသိတာကြောင့်ဆရာကြီးလည်းအစွမ်းကုန်အားနဲ့ဖိတိုက်နေခဲ့ပါတယ်ဘုန်းကြီးကဝေကြီးကလည်းအချိန်တစ်ခုတည်းခုခံနေခဲ့တယ်ဗျဒါပေမဲ့ရှားဖြတ်ခံထားရတဲ့ကဝေကြီးဟာတဖြည်းဖြည်းအားနေလာပြီးနောက်ဆုံးမှာတော့ဆရာကြီးပြစ်လွတ်လိုက်တဲ့စွမ်းအားနဲ့ထိမှန်ပြီးမြေပေါ်မှာလဲကျသွားပါတော့တယ်လူတွေကိုဒုက္ခပေးနေတဲ့ဘုန်းကြီးကဝေကြီးအခုတော့မင်းဘဝရဲ့နောက်ဆုံးအချိန်ကိုရောက်ပြီလေမင်းဒီတခါတော့မလွတ်တော့ပါဘူးကွာမြင်ပြုခဲ့သမျှအာကုသိုလ်တွေနဲ့အမောင်မိုက်တွေကိုတန်တရားအဆက်ဆက်ခံပြီးတော့ပဲထို့နောက်မှာတော့ဆရာကြီးဟာလက်အုပ်ကိုတာချီရင်မကောင်းဆိုးကကိုဝေကြီးကိုအပြက်နှိမ်နှင်းမှုဂါထာတစ်ပုဒ်ကိုရွတ်ဖတ်လိုက်ပါတယ်အချိန်ခဏအကြာမှာတော့မြေပြင်ကနေမီးတောင်များထွက်ပေါ်လာပြီးမကောင်းဆိုးရဲ့ခန္ဓာကိုယ်ကိုလောင်ကျွမ်းနေခဲ့ပါတယ်အချိန်တစ်ခုကြာအောင်လောင်ကျွမ်းပြီးတဲ့နောက်မှာတော့ဘုန်းကြီးကဝေကြီးရဲ့ခန္ဓာကိုယ်ကလည်းမြေပြင်ပေါ်ကနေပျောက်ကွယ်သွားကအန်ဒီရဲ့အားလုံးလည်းခြုံငိမ့်လို့သွားပါတော့တယ်ဒီဇလန်လေးမှာဇက်ကောင်ဖြစ်ပါဝင်တဲ့ဘုန်းကြီးကဝေကြီးဟာသာသနာကိုအကျိုးပြုဆောင်ရနေတဲ့သူတော်စင်ယဟန်မြတ်ကိုကြီးညွှန်းခြင်းမဟုတ်ပါဘူးရုပ်ပြောင်းရုပ်လွှဲတတ်တဲ့ကဝေတကောင်ဟာဘုန်းကြီးတစ်ပါးအတွင်ညုံနေထိုင်ရင်းလူသားတွေကိုဒုက္ခပေးနေပုံကိုဇက်ရင်ဖွဲ့ပြီးတင်ဆက်ထားတာပဲဖြစ်ပါတယ်ဒါကြောင့်တချို့အကြောင်းအရာလေးတွေစိတ်ထဲမှာဘဝမကျခဲ့သည်ရှိတော့ဒါဟာဇလန်တက်တက်ဖြစ်ကြောင်းစော်ကမထီမဲ့မြင်ပြုလို့စိတ်မရှိကြောင်းနဲ့အတာထိမှတက်တက်ဖြစ်ကြောင်းဖြည့်တွေးပေးဖို့ပန်ကြားပြရသည်ခမပရိသတ်မြတ်ခမလူသားစားဘုန်းကြီးကိုကြီးဇလန်ကတော့ဒီနေရာမှာတည်းမဲ့ဆုံးသက်သွားခဲ့ပါတယ်ကျွန်တော်ယခုတင်ဆက်ပေးခဲ့တဲ့နာနာဘဝတရေဇလန်လေးကိုနားဆင်ခံစားရင်းတနေ့တာဘဝအမောတွေပြေပြောက်ဖို့ဆူတောင်းပေးလိုက်ရပါတယ်ကျွန်တော်တို့ရဲ့ channel လေးကနေခုလိုမျိုးထူးခြားဆန်းပြတဲ့အကြောင်းအလေးကိုတင်ဆက်ပေးနေမှာဖြစ်ပြီးယခုဗီဒီယိုလေးနဲ့ပတ်သက်လို့ဝေဖန်အကြံပြုလိုတာရှိရင်လည်းကွန်မန့်မှာရေးပေးခဲ့ကြပါအောင်ဗျဗီဒီယိုလေးကိုဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့အစီအစဉ်တင်ဆက်သူကိုဝေယံပဲဖြစ်ပါတယ်ကျွန်တော်တို့နောက်ထပ်ဇလန်ကောင်းလေးနဲ့အတူပြန်လည်ဆုံတွေ့ကြတာပေါ့